ဘောင်းတော်ချုပ်မွေဖျားရန်ကုန်မြို့တစ်ဖက်ကန်တွန်းလေးမြို့နယ်မှာရှိတဲ့ဘောင်းတော်ချုပ်ဖျားဟာစပတ်ကြီးစပတ်အုံးမွေကြီးများစွာဖျားပရဝုံတွင်တည်ရှိနေတာကြောင့်ဘောင်းတော်ချုပ်မွေဖျားလို့ထင်ရှားပါတယ်ဘောင်းတော်ချုပ်ဆရာတော်ကြီးကဦးဆောင်ပြီးခொနည်းသာသမီစေဝတနာတဲ့တွေကိုယောဂကုသပေးရင်နဲ့ကံဝေကျွေးကုံဆုံးစေဖို့ရည်မှန်းပြီး1982ခုနှစ်မှာမင်္ဂလာကံတော်အေးစီတီကိုတည်ထားခဲ့ပါတယ်ကြာကံကြီးထဲမှာစီတီတည်ထားတာဖြစ်ပြီးထူးခြားတာကမွေတွေရှိနေတာပါငွေတွေကိုအလုံးပိတ်ထားတာမဟုတ်ဘဲဖျားကြောင်းဆောင်တွင်လွှတ်ထားတာဖြစ်ပါလိမ့်လူတွေကိုအန္တရာယ်မပေးပါဘူးငွေတွေနဲ့တက်ပုံရဲလို့လည်းရပါတယ်ဘောင်းတော်ချုပ်ဖျားမင်္ဂလာကံတော်အေးစီတီဟာဒိဋ္ဌံအောင်မြင်တာကြောင့်အနေနဲ့ရက်ကတပုဒ်တကလာရောက်ဖူးမြော်ကြပါလိမ့်စူလာမူနီစီတီဆရာတော်ကြီးများဒိဋ္ဌံပြုရာလေးမျက်နှာဖျားငကယုံဖျားတို့ရှိပြီးနတ်ပုံတော်တွေလည်းရှိပါတယ်ရန်ကုန်တိုင်းတွန်လေးမြို့နယ်တွင်မှတည်ရှိတဲ့ဒိဋ္ဌံအောင်စုတောင်းပြေးဘောင်းတော်ချုပ်ဖျားကိုတစ်ခါတစ်ခေါက်သွားရောက်ပြီးဖူးမြော်ကုသိုလ်ယူကြပါဆိုပြီးတိုက်တွန်းလိုက်ရပါတယ်ဗျာ။